Along Ming Lava, Alone, Kulumana Muma, Yanis Hungria, Drapia Jesuro, Chimane, Colonia Daima, Piat King, Nogobato, or Dudua, Lila Queen Yare Yari, Jamaeta Darima, Pialo located Yari, that they can wing out when Yare Yadre, Pia Jesuro, to a Chimane, a Yachinzi and Lake Gongiani Jali Melo, Jama to a Yungire, Maniale, Jama wing out worry. Then at the Dama, Winyan, Mibari, Shibuyan, they go Yijibare, Diane Patapiro, Celebiro Jama Wingado Jana Pite, Luriga, Quieta Dama, Winyan Kongzang, Winyan Mibari, Siani, Gongji Minglari, Ken Eugene, three at Pate Chini, Jano Jama Apoma, Tayao Labu, Jano Jama at the Darema, Pate de Lugene, they gone. Tame Elumu, at the Dow, Jamaru Pine Sayana and Puyandra, Jamaru Tata Bali, Pin Sayame, Yari Shibare, Winnie Mibari Aro, Jamaru Pagin, three Paytady, Pagin, Badu Baby Bagama, the three and now could light it, Winnie Tata Medigo, Pagin moves or Ludiam Shiba. Elia, we on our Chala Mabe, Dame, Eli Sheria, call you the Pulu Ade, or Jamaru Tatama. Come on down now, good light day, Kama. When you me body, ye, now good light day, Kama. Below that, damn you, Shiamle. Namette and in a Jamadinima, wing out, Ogen, a ye jizz on yard, Kuaro, Nak and Jim Pede. Nak and Jim and Jamaru, Pay I and now good light day, Kama, Pay I Luri and now good light day, Kama. They go a ye jee, a yard, coop your body. And Jamaru Nak and Jim, she woos with Pierre, say don't him between I ma. The Yema, show Lua, Pay the king, ye, Sagago, Namatome, Jipuzo light day, dwell. Shimula la pure. A kilo thing up here is a gown not how many sewing. Pia can think, oh, Lumura guy it, a shima, chimiao. Then a munerated him, and he's on no to people mele. Then a mean zone with chimiao cabby, sell a birole, then chimiao me. Damn it, ha, nam a town a twaja. Pia can think, baby, lo pure. Pia babo drap, a miaji a pillow dam, hobo, show lua. Pia is a gago, nam a town. A payasaga nam at home jinga, payakin tangani lare, gongji mingalariani, lue doazi. Dazo ye, gongs only is a gong nam at home alley, gongs only is yanni lame, gongji mingalari, bete chinine, lue doa, nine. Ero, the ditazi jena, gongs on the owner would like it away. That makes it then like it, not home jenna like it ala, bongan jenna like it ala. Sholua, eight in the away nam at home mohobu. Jamaru sepi rochi do meso ye. Now the chain, payaga tu pure. Amle pigo tu abiro tighte ekama. Amle amashi de miao, yiji boani, a con sem piacia me lu pia tu pure. Dame, sholuga, arizagao namatang mene. Amle pima shi shimbi yung ma piacibe colare. Piro, e pima, gaune, tore, noari, trace anigule, tainare, swing wili ule taina. Era alonga geno payaga piaci kaina. Miji mwane amle a machine meow. A gom simpiacia melupure kama. Paya bat a kumam yula kai. Lame sholwa. Paya the kin's gown not our mesa. Do look chine a yago. Do load. To get an all to bajam yula the lay so ye. To a two ye nanganga luri shima. To beloved our mat. Luri to a jo pu lay so re a yago piacello. To kali majmarule. Go ye. Take hard to a. Go name jibo a dwell. Luchin a yari she. Tame paya the king a. A kelo eri yago. Malo kai mu. Da eri ya paya ye. Zagane sanjim bepchini. So ye. Piazaga na tamala. In tomorrow go luchin a yago yumala. Since as ya pchete. A sholo lo lo deca. Shimwila yavlare. A shimwila pure is the gali. Tama a duwa passage in eh. Tamayazwin, but tamaza, a kiny sanga. Ange, Nasayan in Satoma, Druga Paya. Sholuga, a geno di Tarapia, a main nogu, egan a mana taumabi. Tarapia si kaino mudo, lando light babi. Amle shimbi, agago, sangay, amle and mutarugu, shinshin piaci babi. Doyare, lumiaru di, gilagala mutai, goroi piak and Tarapia, yipuzo ludonga, luyudo, do noa, shinshin piaci eto, a ya gong, a gong zono. Then you jababi who, pure so bien e.
Shimulagale, Tarapai, a main no not on genai. Ayaro mutagedo, Misho ya ye, Sashido, Yim Yorugu, Puzo genai, Ayaro mubilo. Aluro do light chindi, Yim Yotat Davi Gangi, not on chindi, Toti si utat Davi Gangi. Ninsan do the body, Nasone bounchin kedulaga, Kaimado the body, beating the zago, Tongchin kedulaga, Abdiji, Tindi, Tarapia is a garo, Pedoja, Tarapia, the Shimbi, Ayago, no wit, Tingo, Pedo movie who. So, Piadkin ha, Dima a teacher up your. A lure do like chin ha, Jim mute ta we gowne. Not on chin ha, toti si uta ta we gowne. Payaga jiku jai bar. Yesuraga, Payae nama u chimonje, Payago go wajin. Toti si uzura, jipuzore kama. Puzo yare, ya. Payadkin a jiku majida moho. To Chimanea, to go query ya, Piatkin Jay. Tame, Pabiole. A lure do lighting a yim yota da we gone. Na tamjinga, a toti si uri, payago, a gown zoni, beta te, payaga, to the gago, na tauna, bo jide. Payaga, to the gago, na tamjingo, a ya cut thing te, da mutare lupure. Dilobe, Jamaru Dili, Gons on the Nago, Lide Kama, Na Kanjaha, a ya cut dainter, a ye jee. Then Bessam Bina in our tap, then look Bina in our tap. Na Kanjinga, Bo ye jee. Na Kanjin machine jing up, Ba Lura, my Piadima, don the lace way. Nasone bound Jim Chede. Yes, another body, Nasone bound Jim Kedulaga. Kaimado the body. Nama Tamjinga Kaima Jene Kainain Hare. A Kaima do the body, Baden the Zago Tongjinke Dulaga. Baden the Zago Toneswaga, Biomes, Atala Aulani, the sorcerer, not the wizard of Jinyan, but the day Yari Biogena. Then Piat Kinga, a loud teeth Kainain, Nama Tamjinga, the Aulan Lonian do do it. Payas gong nama tamjinga, nasone, paunane, to do it. Jamaru at that hema, na tamjindi. But why a ya cut the a tama, a ye jide niyama, tayam at yard coopyat as well. Nale the boba pulure. A payab your thin the tarapia is a gout, pay those on tarapiadi, thing with shimbi a yago, no ye payro movie. A payas gout pay ye, heale, pay me. Gong jizo, my bionet. Tomorrow comes on down now, like a car. Gongji to get lojan, eh, swing. A gongs on his gown. Not how more lure. Not how jinga and yerama. Gongji the gari pwim bead. Jamai at the darimale. Jamai to get all the session in a jama sapiro. They don't see a low day, a muro sound up, shit day drip. Jamama, a tweet jonny. Mishiva. A tweet jon machine at drip. Louis gang yale machine pit. Dam and I'm burally. Hold him, mala. Then up, Bama, a tweet on Mishibu, so in Balo Dama, Mulule. Passins Adam lay. A man a mau, pine china and boy and drap, Kayin. Tamitima, Jesu Roja, Boama, a mari, a miai maloke, a maro lopura, lupia de drano, Tabime, a miai don't maloke. Pajam lay zoro, Jama Jamae gongs on his gown, na kangelo. Eh, Jama boye, Jesu ropit. Sias only arm, Siamma renu, a jmae, winnie. Parking and winning me came here day. Through Limia nails long at Jamal, through it, the media gado. Buzu be day. Jamaru came in Yenilara, who saw a saline net hay yawlavi. Hallelujah, the Rolly Jado, I be today. Erjama at the darema, that diet, the well up on, Jamaku Tomzes or Salinas or Jama at that diet. The well out got through Nick came in Yeni Queen Abbey. Winnie ya meba, Winnie ya ma. Gowns on the outpit, pine sang queen yara, Hajmada Jesu ropit. Eh, thrown it to Jama shall land at the darema. Na can jing a jama boau. A myaji totesi. Ero, Jama, Sierra, Samaria is a gown, not honey a kama, bari pilla, the lay, bari gongia lazwa, a ning a lipio piagene. But a matter of her, Jama, Sabio, a muro sound ne kama, no, a thin or rima, Jama. Low sound a yarima, no jamaru, jamae, sinza tare a yaga.
Cuma kasih saya maru ku kuni taupan be me, terus lapi ro di ma. Usang be, tiang saya lalu, cuma terus ku bambu me. Kalau so cuma ada le yang ngeh di le kurang itu nak ku usang puyan ro cuma dua confident masih di eh cema. Pihak ku kore suara ti le, murong samu kore suara ti le, tapi tiang saya dia ni ne, usang ya me hey leader dia ni ne ro, ku ku sejamu masih na. Ata lengan ada jauh, tuh jauh lagi masih ada jauh. Lo, siapa yang maru cuma agak alu pure. Tahun le tahun sore, alu le mula le. Tapi cuma siapa ruah bah pure le sura. Mem usang ya me, di ni awak memang pihak kena kuat hal. Kau usang lawa me. Tapi kalau cuma ye zati sana ya soye, no cuma meluche. Tapi cuma kau usang ni sekarang na tahun. Nah, tambah yang macam song piade, agang song sepiro, korai usangmu step up lepo, mete yepo, macam song piade. Enak apa piade lazi lezo, macam aku, dek grow piade lazi, macam aku total lazi de, macam aku piade kian thar lanjau mu yau lazi. Acho luri ya, kau dah dama, baru piade thar lanjau mu mayau lezo, agang song ni pure ekama, nak kencing ni malu de dua. Lautan ni juga yang lebi, tawin ni jutan ni yari tawin sah juga rome, ye yang jenis cila, lantan ni yari lain yang rome. Dah melayam lu wane, cahlu belu kaima, ceno nama lu me, cuma nama lu me, siaru belu layba, siamaru be khola layba, siamaru be piu layba, elo elo apa piu doa zile, kuku, payah tau me ayama, naucia doa zile. Pihak hari lanjut bawa, yau tenek kiri am, ni am yau do. Orjema ada dari mac Yesus roja, nak kencinga, cuma aku pihak kini hari ni aku yau puyan do bosan lagi dah pihak de, amen. Orjema ni tuan kemau nak kencinga, ngakau muiyan do pihak de. Hebat eh, nak kencing suara, amian am aku tetam tetam apa pihak pu. Namanya warna kan, no, tapi warna yang le, kan light. Asyik zonnya, kami definition je. Nakan jenis apa le? Warna yang le, kan light. Nakan ni kama, najinya dari roshi de. Cuma le, ini orang ramai ini memang kuat. Ngau bapilo siaru di lok kekere lok di lok kain ale. Bapilo ngau tawin yu kain ale. Terus tawin yu bi ngalok ngapam bobi yara weha. Cuma lo mungkin zare. Tapi nakan jenis a, warna yang le. Bukan jenis ni, kalau sepiro lusang ni, lusang ni ni, cuma meluk tete, yari luk dalare, cuma mepiation ni ni tiada nari, piation ni ni semua kuat tu ilare, hallelujah, cuma luyen ni cuma tuat tuar, kalau nak jenis ni, tengok tuat si, cuma piro, no cuma tetarik mah, bahar tepiro, tetik jenis ni solo, cuma jangan jang punya kah. TSOD cuma rupun eh, pertama tetap maro cuma nyabain cawan ni ni cuma rupun eh. Dan eh, nampu tetap pun eh kah ma, siapa cuma time ni kah siapa full time cawan pun mar, yang jijen eh, acheh bi cawan pun moyan tu cilan lan kah ini. Cuma le, nak kencing ni pun eh, eh cawan pun eh kah ma siapa no si kencing, blue blue thaya me, oh, jansa ni rancaya me. Mana jambai itu, ni ni jambai itu kujaya me. Bi, no cawan sikan ni apa lu pemzam piaya me. Pioreka, cuma ayam shock ya tu. Apa lu lezu sikan ayam tinja lu piade. Hari cuma senzare. Di dalam lu ini nota chenel lu ram. Tenan cawan siapa mula, no. Biar cuma lu alam thayna iwa mula. Lu reu, apa lu lezu. Pemain apa yang terbaru pi cawan ni malah ada lu re alam fightar ibe. Dua, semua, no luso, nama mohon ye le, no kuku, mui sewa tahun hari luri, halau, amiu song, cule kau ni luri le bawa le, no, tapi, tu rom yang ni aga, pung macam ada lu yau la, pung yang jani le bi yau la rom le, no, ero, pung macam ada bi yau la, pi de dua, de lau si kau ni ni suy no, asin bi bawa la, no cuma ada mah suy mu pi de, tapi mai suy, cuma kuna biu le, cuma amir le ma, yes le, ma pi naim bu suri sekarang rom cuma ma biu. Yes, okay. Pure like deh ya. Sekarang pun pure lah no. Kau zaman aku, kau zaman juga yang main pure lah. Pure pun pure like lah. Tapi cuma account heh pure. Ero pure kiri, si ganjar deh ni. Pure kiri jangan sahaja yang pemzan ni.
ကျန်းစာကြောင်းမှာကျောင်းသားတွေကိုဘယ်လိုမျိုးပုံစံနဲ့ဝိညာဉ်ရမှာခေါ်ဆောင်မယ်ကျန်းစာကြောင်းမှာကျောင်းသားတွေကဘယ်လိုမျိုးဖျားကိုရှာကြမယ်စသဖြင့်ယူပါယုံတွေပြောလိုက်တယ်အဲ့ဒီယူပါယုံတွေအားလုံးကိုကျွန်မအကောင့်ထည့်ဖို့တယ် လူတွေကိုတကယ်ဖျားနဲ့တွေးဖို့ရန်အတွက်တွန်းအားပေးတဲ့ DNA ဖြစ်လာတယ်အသင်းတော်ရဲ့ခေါင်းဆောင်တွေရဲ့အထဲထဲမှာနာခံခြင်းနဲ့စီကန်းရှိခြင်းတွေဖျားကိုဘလို့ရှာရမလဲဆိုတဲ့အရာတွေအားလုံးရိုက်သွင်းပေးပြီးသားဖြစ်သွားတယ်ကျွန်မကောင်းကြီးရဖို့ကျွန်မတို့ရဲ့အသင်းတော်ကောင်းကြီးရဖို့ရန်အတွက်ခေါင်းဆောင်ရဲ့စကားကိုနားထောင်တဲ့အခါမှာဖျားသခင်ကအလုပ်လုပ်လာတယ် အမေအဲ့တော့ကျမတို့ကနားထောင်ခြင်းမရှိဘူးဆိုရင်တော့မိတ်ဆွေကကောင်းကြီးကိုထိုင်မဲဆောင်နေတင့်စီရောက်လာမှာမဟုတ်ဘူးကောင်းကြီးဆိုတာကအလိုလိုနေရောက်လာတာမဟုတ်ကျမတို့ဘက်ကနေပြီးတော့ကောင်းကြီးဝင်လာဖို့အတွက်တကားဖွင့်တတ်ဖို့လိုတယ်နာခံခြင်းအသင်ဟာကောင်းကြီးမင်္ဂလာဝင်လာဖို့ရန်အတွက်တကားဖွင့်လိုက်တာပဲအရန်ကောင်းကြီးရတယ်ဒီကျမ်းစာကြောင့်ဖွင့်ခြင်းအဖြစ်လူတွေများစွာလဲကောင်းကြီး
lo sam mu re atin no asa sa ya ya ma to dat twar. Ba chang le khong song ye saka ta khun na tham chin chang phet de. A mya yi lo ma pyo. Ta khun mae pyo da. Da mae ai ta khun ga a nau ma khong ji de mya so niya baung mya so ma byan paw la bo phet la. Atin no re ma byan paw la bo phet la de khong song mu pai san ya ma ai chin sa chang ni sin la de chin sa chang da de a mu ro song ni paw la de. Cell leader, polare, Nangandakama, missionary, Usaune, Tadana Pusia, Giri, pastors, the polare. Gonzo is a god to call Natana, Gongi and Nyaibian. Gonzo is a god to call Namatana, Gongi and Nyaibian, some shunder. La Biaumia and Inebua, Miss Wino. Hola, Ero Sagana Tama. Now we were a Jamaru tenani loaded kama, Nierma Siaga, Jamaru. You buy you, Pyopia, Titanama, Lubla, Layame, Luta Town, Layame, Luna Town, Layame, you buy you, beat it. Seattle, P. A. Beda, Mahopa. Dame, Jamaya, Tate Maro. Gowns away, you buy you, ma. Pure like be swing, pit on low put down when I jamare down when pit. Ame, Gowns on Delga, you buy you, pure suraga, and the appears of music, Jada. ကောင်းနေမြေမှာကြရင်တော့အပင်ပေါက်လာမှာပဲကိုကလက်ခံတယ်ဒီအရောက်တဘောတူတယ်ဟုတ်တယ်ဖြစ်လာမယ်လို့ကိုကတဘောတူတယ်ဆိုရင်တော့ကိုနှလုံးသားမြေကကောင်းနေဆိုရင်အပင်ပေါက်လာမှာပဲအဲ့လိုမျိုးမဟုတ်ဘဲနဲ့နှလုံးသားမြေကမကောင်းဘူးအမြဲတမ်းမှာ အချို့လူတွေကခေါင်းဆောင်တွေကိုတခုခုပြောလိုက်တယ်ဟုတ်လားတင်းအောင်ဆရာပဲဖြစ်ဖြစ်ကိုဝင်းကြီးကလမ်းပြပေးတဲ့ခေါင်းဆောင်ကပဲဖြစ်ဖြစ်ပြောလိုက်တယ်ဆိုရင်အာမဖြစ်နိုင်ဘူး တဘောထားတဲ့ယုံကြည်ဝန်ခံတဲ့ဆုလဲတောင်းတဲ့လက်တွေ့လဲကြိုးစားတယ်ဥပမာ အဲ့ကျမအဲ့ခရက်နေစပြီးတော့ယူပါယုံနေဘလို့ကြီးကြီးထားရမလဲဆိုတာတွေသဘောပေါက်လာတယ်မဖြစ်နိုင်တဲ့အရာတွေကိုယုံရဲလာတယ်မဖြစ်နိုင်တဲ့အရာတွေဟာဖျားစကားခေါင်းဆောင်တွေစကားဖြစ်လာပြီးပြောလာပြီးဆိုရင်တကယ်ပဲဖြစ်လာမယ်ဆိုတာကျမယုံကြည်ရဲလာတယ်အမေဆိုရင်တင်းရဲ့သက်သားတွေမှာအကယ်လို့မြန်တင်းရဲ့ခေါင်းဆောင်တွေကယူပါယုံနေပြောတဲ့ခါ reject မလုပ်ပါနဲ့တင်းသဘောတူကြည့်ပါကျမတခါမှတ်မိသေးတယ်ဆရာကြီး Philip Montefiore အတင်းတော်ကျမသွားတော့သူ့ရဲ့အတင်းတော်မှာရှိရဲ့အတင်းသား home sale leader တယောက်ကသူ့ရဲ့ home sale ကိုသူက
မကြီးထွားခြင်းသူ့ပြောတယ်တင်းဥစရာကမင်းရဲ့ home stay ကအနည်းဆုံးလူ1000ကျော်ရှိရမယ်လို့ပြောတယ်ဟာ1000ကျော်ဆိုတကယ်တော့မြန်မာပြည်မှာဆိုရင်အသင်းတော်တစ်ခုစာလောက်ရှိရဲဒါပေမဲ့မင်းရဲ့ home stay ကလူ1000ရှိရမယ်လို့ပြောတဲ့ခါဘယ်လောက်လေးသူ့အတွက်ဖိအားများမလဲဟုတ်လားယူပါယုံထားပါအဲ့တော့စုတောင်းပါစူးစမ်းပါပြောတဲ့ခါမဖြစ်နိုင်ဘူးလို့ तू ကထင်တယ်အဲ့ဒါ तू ကတော့ပြောတယ်ကျွန်တော်တာမန် home stay ပဲလုပ်ပြရစီအဲ့လောလောဆယ်မှာသူ့မှာ home stay မှာလူဦးရေ60ရှိတယ်။သူရဲ့ home stay တခုတည်းတော့မဟုတ်ဘူးပေါ့နော်။နှစ်ခု၃ခုခွဲပြီးတော့လုပ်တယ်။အဲ့မဲ့သူရဲ့အောက်မှာရှိတဲ့ home stay စုပေါင်းလူဦးရေကလူ60ရှိ။ကျွန်တော်ဒီလောက်ပဲကျင်နဲ့ပြရစီလို့ပြောတယ်။တော်တော်လေးကျွန်တော်လုပ်တာကောင်းနေပြီပဲ။ဟုတ်ပါတယ်။လူ60ဆိုတာမြန်မာပြည်မှာချို့အတင်းတော်တွေဆိုတာအတင်းသား60လောက်ပဲရှိတာ။သူ့ home stay ကလူ60လောက်ရှိရဆိုတကယ်တော့မစိုးလို့ပြောလို့ရတယ်ဟုတ်လား။ဒါပေမဲ့သူတင်းဆရာပြောတယ်မင်းအခုလုပ်နေတဲ့ home stay ကမင်း home stay လားဒါမို့ရင်ယေရှုရဲ့ home stay လားအဲ့လိုမိတဲ့အခါသူကြောင်သွားတယ်ဟုတ်တာပဲငါရဲ့ home stay မှမဟုတ်လားဒါယေရှုရဲ့ home stay ပဲအဲ့ဒီခါမှာတင်းဦးဆရာဘာပြောလဲဆိုတော့အကယ်လို့ယေရှုရဲ့ home stay ဆိုရင်ယေရှုတိုးပွားစေခြင်းနဲ့ယူပါယုံအတိုင်းမင်းယူပါယုံထားရမယ်အဲ့ဒါသူသဘောပေါက်သွားတယ်ပွင့်သွားတယ်သူ့အထဲထဲမှာတန်ငါရဲ့ home stay မဟုတ်ဘူးငါတိုးပွားစေခြင်းတလောက်ငါကန့်တတ်အောင်မဟုတ်ဘူးဖရာသခင်ကငါရဲ့ခေါင်းဆောင်ကနေစကားပြောလာတယ်ဒီလိုဒီလိုဖြစ်မယ်လို့ပြောတယ်ငါအဲ့တော့သဘောတူပါမယ်သူ့အထဲထဲမှာသဘောတူပြီးဝန်ခံလိုက်တယ်ဆူတောင်းတယ်လက်တွေပြောတယ်ခေါင်းဆောင်ပြောတယ်ယူပါယုံတိုင်းဖြစ်လာဖို့ရတဲ့သူအကောင့်ထေပေါ်တဲ့ခါအဟောင်းစရာကောင်းတယ်၃နှစ်အတွင်းမှာလူ1200ရှိသွားတယ်သူ့ရဲ့ home stay ကနေပြီးတော့လူကြီးတိုးပွားတာတိုးပွားတာလူ1200ရှိသွားတယ်ဇုံတစ်ခုကိုသူကဦးဆောင်နေသူဖြစ်လာတယ်တင်းတော်ရဲ့ဇုံတစ်ခုအရင်တော့ home stay leader ပဲဒါပေမဲ့ဇုံ leader 3နှစ်အတွင်းမှာဖြစ်သွားတယ်ဘာကြောင့်လဲယူပါယုံကိုအာမင်ထူတဲ့အတွက်အဲ့ဒီယူပါယုံအတွက်စူးစမ်းအားထုတ်တဲ့အတွက်အဲ့တော့ကျမတို့ကဘာကြောင့်မလို့ကောင်းကြီးတွေကကျမတို့ဘဝသက်တာထဲမှာမလာတာလေဆိုတော့ခေါင်းဆောင်တွေယူပါယုံတွေကိုနာခံခြင်းမရှိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့မိတ်ဆွေကျမရဲ့အသက်တာမှာလက်တွေ့ခံစားခဲ့ရတယ်ကျမခုနကတော့လည်းဆရာကြီးဖိလစ်မွန်တိုဖာရဲ့အသင်းတော်ကနေတက်တဲ့ခံပြီးမိတ်ဆွေရဲ့အသက်တာမှာလည်းတကယ်ပဲဆက်လက်ပြီးတော့နာခံခြင်းကိုတိဆောက်ပါလို့အားလုံးအားပေးချင်တာဖြစ်တယ်။ခေါင်းဆောင်ကြီးတင့်ကိုဖိအားပေးတာမဟုတ်ပါဘူး။တင့်ကိုတိုးတက်စေချင်လို့တင့်ကိုဖရာသခင်ထံကယူပါယုံကိုပြောတာ။အကယ်လို့တင်နားမထောင်လေသူတို့ကတော့မိတ်ဆွေကိုဘာမှမလုပ်ပါဘူး။လေပင်လက်လာမညစ်ပါဘူး။ဒါပေမဲ့မိတ်ဆွေတိုးတက်မှုနှီးသွားမှာကိုပဲ။ကြံခဲ့မှာကိုပဲဖြစ်တယ်။အဲ့တော့မကြံခဲ့ပါစေနဲ့အာမင်ဖခင်ကိုပြောလာတဲ့စကားကိုနာခံခြင်းနဲ့အာမင်ထူပါပြီးတော့ကျမရဲ့ခေါင်းဆောင်လေးကအများကြီးတင်ပေးတယ်တင်ပေးတဲ့အရာတွေကိုကျမဘက်ကနေလေနာခံရတယ်အချို့ကတင်တာတင်ပေးတာအာရီတာပေါက်သွားတာမပြောင်းလဲလာတဲ့လူတွေလည်းအများကြီးရှိတယ်ကျမရဲ့သက်တာမှာတော့ကျမကခေါင်းဆောင်လေးပြောတဲ့အရာကိုလည်းကျမနာခံတယ်တခါလေးမှသူတို့ပြောစရာတော့မလို့ပြတဲ့အရာကိုကျမကတင်ယူတယ်တင်ပြိုးမှပဲနားလေတဲ့လူမျိုးမဖြစ်ပါစေနဲ့တကယ်တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်ဘဝတတတာမှာပြတဲ့အရာကိုလည်းမြင်တတ်တဲ့သူဖြစ်ဖို့လိုတယ်အာမင်အဲ့တော့နားရှိသောသူမြေဒီကကြားပါစေတဲ့နော်မျက်စိရှိတဲ့လူကမြင်ပါစေအဲ့တော့ကျမတို့နားတွေရောမျက်စိတွေရောဖျားပေးထားတာအကုန်လုံးကအသုံးပြုဖို့ဖြစ်တယ်ဒါခါလေးကျမတို့ကကြားတဲ့အရာတွေကိုမေ့သွားတာမျိုးเนาะကျမတို့မြင်တဲ့အရာတွေကိုနားမလည်တာမျိုးမဖြစ်ဖို့လိုတယ်အကျမခေါင်းဆောင်တွေကျမတို့လုတ်ပြတယ်သူတို့ကျမဆရာတို့ဆရာမတို့အိမ်ကိုကျမသွားလေတဲ့အခါမှာသူတို့ကဧည့်သည်တွေကိုအယံဧဝတ်ကြီးကျမလေဆရာနဲ့ဆရာမရဲ့ဧည့်သည်တွေပုံမှာဘလို့တန်ဖိုးထားလဲ values ထားလဲဆိုတဲ့အရာကျမအယံသင်ယူမိတယ်ကျမစိတ်ထဲမှာတခါမှကျမမမြင်ဘူးကောင်းငင်တမန်သူတို့ရဲ့အိမ်ကိုလာတယ်လို့ပဲအဲ့ဝတ်ပြုအကျမအဲ့တော့တင်ယူမိရဲ့ခါကျမရဲ့အသင်းတော်မှလည်းအဲ့တိုင်းပဲပြန်ပြီးတော့အဲ့ဒီနီးစင်းကိုကျမကျင့်သုံးတယ်ဧည့်သည်တွေလာတဲ့ခါကောင်းငင်တမန်ကိုကြိုဆိုတယ်လို့ပဲကျမတို့အသင်းတော်လာတဲ့ဧည့်သည်ဆရာတွေဧည့်သည်အဖြစ်မြန်မာပြန်နေကျမတို့အသင်းတော်လာတဲ့လူတွေကျမတို့အကောင်းဆုံးအဲ့ဝတ်ပြုတယ်တတ်နိုင်တဲ့အရာမှာအကောင်းဆုံးအဲ့ဝတ်ပြုတယ်အဲ့ဒါဘာဖြစ်လာစေလဲသိလားကျမရဲ့တင်ယူခြင်းနာခံခြင်းကလေနိုင်ငံတကာကစပီကာကြီးတွေရောက်လာဖို့ဖြစ်လာတယ်။တကယ်ကိုဖျားဘိတ်သိအသုံးပြုတဲ့ဆရာကြီး Jeremy Nelson တို့လို Papa Gills တို့လို
David Hazard တို့လိုဖះဘိတ်သိက်အသုံးပြုတဲ့ဆရာကြီးတွေရောက်ဖို့ဖြစ်လာဖះကဘာလို့သူတို့စေလွတ်လဲကျမတို့ကျမတို့စိတ်ချလို့ဖြစ်တယ်ကဲဖះလူတွေလာလို့ရှင်တန်ဖိုးထားပြီးတော့အဲ့ဝတ်ပြုတ်မယ်ဆိုတော့ဖះစိတ်ချလို့သူတို့ကလည်းသူရဲ့အထဲထဲမှာစိတ်ချမှုရှိလို့သူတို့လာတဲ့အခါမှာလည်းကျမတို့ဒီတကယ်တန်ဖိုးထားပြီးတော့ဆက်ဆံအဲ့ဒါဘာဖြစ်စီလဲကောင်းကြီးတကားတွေပွင့်လာ International Anointing နေအတင်းတော်ကခံယူဖို့ရန်အတွက်တကားတွေပွင့်လာဖို့ရန်ဖြစ်နေကောင်းဆောင်စကားကိုသင်နာထောင်ခြင်းတခါလေးမှစကားနဲ့တောင်မဟုတ်သူတို့ရဲ့လုပ်ပြခြင်းအသက်ရှင်ပြခြင်းကိုနားထောင်ခြင်းကကိုယ့်ဘဝအတ္တတာမှာနောက်ကွယ်မှာမသိနိုင်တဲ့ကောင်းချီးမင်္ဂလာတကားတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပွင့်လာတယ်အမိတ်ဆွေကိုအားပေးခြင်းနဲ့ကျမတို့အထင်မသေးပါနဲ့နည်းနည်းလေးနာခံတာများများကောင်းချီးရဖို့ဖြစ်လာတတ်တယ်အာမင်နောက်ပြီးတော့ကျမအသင်းတော်မှာလှူဆောင်တဲ့အခါမှာကျမစားပြီးတော့အတင်းတော်လုပ်တဲ့အခါကျမတယောက်သေးပဲအလုပ်တွေကျုံပြီးတော့လုပ်တယ်ဘာဖြစ်လို့လဲဆိုတော့ကျမသူများကိုခိုင်းရမှာအားနာလို့အားနာတာလည်းတကြောင်ပြီးတော့ခေါင်းဆောင်မှုကလည်းကိုယ်တိတ်ပြီးတော့မလုပ်တတ်သေးဘူးလေနော်စားပြီးလှုပ်ခါစားဖြစ်တဲ့အခါအဲ့ဒီကျမကိုဆရာသင်ပေးတယ်တာဝန်တွေခွဲဖို့ရန်တော့ဘယ်လိုမျိုးခေါင်းဆောင်တွေကိုစကားပြောရမလဲဆိုတဲ့အရာတွေဆရာမတွေသင်ပေးတဲ့အခါကျမစပြီးတော့လက်တွေ့လို့တယ်သူတို့တောင်းဝင်ဘယ်လိုမျိုးခွဲပေးလဲเนาะအရင်တော့ဆိုရင်ကျမတယောက်တည်းလုပ်တယ်เนาะမနဲ့ဆိုလို့ရှင်လဲမအိတ်เนาะတနေ့မှာတနာရီနှစ်နာရီပဲအိတ်ပြီးတော့အမှုတော်စူးစမ်းပြီးဆောင်အဲဆရာ group ဆရာမတို့ပြောတယ်အဲ့လိုမလုပ်ရတောင်းဝင်ခွဲပေးရမယ်မောရှေကအသက်ကြီးသူ80အပေါ်မှာဘိတ်သိက်ခွဲပေးတယ်လို့ပဲမင်းကတောင်းဝင်တွေခွဲပေးရမယ်ဘယ်လိုလုပ်ရမယ်ဆိုသင်ပေးအဲ့လိုသင်ပေးတဲ့အရာတွေကျမနာခံခြင်းနဲ့လုပ်တဲ့အခါကျမလူတွေကိုတောင်းဝင်ခွဲပေးတက်လာတယ်ဘယ်လိုဥဆောင်ရမလဲဆိုတော့သဘောပေါက်လာတယ်ဘာဖြစ်လာလဲအသင်းတော်မှာခေါင်းဆောင်တွေအများကြီးပေါ်ဖို့ဖြစ်လာကျမရဲ့အားသာချက်ကဘာလဲဆိုတော့ကျမရေမြုပ်လို့ပဲစုပ်အားရမ်းကောင်းတယ်လူတယောက်အနာကိုကျမရောက်သွားပြီဆိုလို့ရှင်သူ့ဇင်းကနေတင်ယူလို့ရတာအားလုံးကိုကျမစုပ်ယူပလိုက်အဲ့လိုပဲကျမဆရာမတွေအနာမှာနေကျမကိုနင်းနေပြောရင်ကျမအများကြီးမြင်တယ်နင်းနေပြောရင်အဲ့ဒါတွေအားလုံးကိုကျမစုပ်ယူပြီးတော့ကိုယ့်ရဲ့အသက်တာထဲမှာပြန်ပြီးတိုးပွားအောင်ကျမအသုံးပြုအဲ့တော့ခေါင်းဆောင်တွေဘယ်လိုမျိုးခွဲဝေပေးရမလဲဘယ်လိုတင် जा ပေးရမလဲကျမကိုပြောတဲ့အခါကျမလက်တွေ့လုပ်တယ်ခဏပဲလုပ်တာမဟုတ်အရေးကြီးရဲ့အချို့လူတွေကတင်ပေးတဲ့အရာတွေလုတ်တော့လုတ်တယ်ဒါပေမဲ့ခဏပဲလုတ်တယ်ဂျေဇုတော်ကြောင့်ကျမဒီတစ်ခုခုကိုတင်ပြီးရင်ကျမရေရှည်ဇွဲနဲ့လုတ်တတ်တဲ့အကျင့်ရှိရယ်ဖခင်ခင်ကကျမတို့ဘာပဲလုတ်လို့တစ္ဆာရှိရှိလုတ်တာကြိုက်တယ်ဟာလေလုယာတစ္ဆာရှိရှိလုတ်ပါအာမင်စကားကိုနားထောင်ပါတစ္ဆာရှိရှိနားထောင်ပါခဏပဲနားမထောင်ပါနဲ့ရေရှည်နားထောင်ပါအဲ့လိုမျိုးလုတ်တဲ့အခါမှာဘာဖြစ်လာလဲဆိုတော့အတင်းတော်ထဲမှာခေါင်းဆောင်တွေအများကြီးပေါ်လာဖို့ဖြစ်လာတယ်။ကျမရဲ့ခေါင်းဆောင်မှုကအရင်မပင်မန်းတော့။ဘုန်းကြီးကျမတယောက်ပဲအရာခက်သိမ်းမှာတလားစရာအရင်ကောင်းတဲ့လူတယောက်လို့ဖြစ်နေမှာ။အတင်းတော်မှာကျမတို့မှာလုပ်ငန်းတွေအများကြီးရှိရယ် ministry တွေအများကြီးရှိရယ်။ဒါပေမဲ့သူ့ကဏ္ဍနဲ့သူခေါင်းဆောင်တွေသူတွေပေါ်လာတယ်။ဘာကြောင့်လဲ။ခေါင်းဆောင်ရဲ့စကားကိုနားထောင်ခြင်းကြောင့်။ဟုတ်ပါတယ်ကျမအသက်ငယ်ငယ်လေးနဲ့ကျမစပြီးအမှုဆောင်နေ။ဟုတ်ပါတယ်ကျမမှာအတွေ့အကြုံမမှတော့မရှိပါဘူး။အမေယေရှုတော်ကြောင့်အတွေ့အကြုံရှိတဲ့ဝိညာဉ်ဖခင်မိခင်တွေကျွန်မအသက်တာထဲမှာပိုင်ဆိုင်ခွင့်ရတယ်။အမိတ်ဆွေတင့်ရဲ့အသက်တာထဲမှာလည်းဝိညာဉ်မိခင်ဖခင်တကယ်ပဲလိုအပ်ပါတယ်။တင့်ကိုလမ်းပြပေးမိသူအသေးစိတ် guide လုပ်ပေးမိလူသင်ကြားပေးတဲ့သူပြသပေးတဲ့လူလိုအပ်တယ်။ဒါမဲ့ကျမတို့တကယ်ထိရောက်တဲ့အသက်တာဖြစ်ချင်တယ်ဆိုရင်တော့သင်ပေးတဲ့လူပဲလိုတာမဟုတ်ဘူး။ကိုယ်တိုင်ကလည်းတင်ယူတဲ့သူဖြစ်ဖို့လိုတယ်။နာခံနိုင်တဲ့လူဖြစ်ဖို့လိုတယ်။တခါလေးမှာတင်တဲ့တင်ရဲ့ခေါင်းဆောင်ကသဘောထားချင်းမတူတဲ့အချိန်တွေရှိကောင်းရှိနိုင်တယ်။ကျမနဲ့ဆရာမတို့နဲ့လေသဘောထားချင်းမတူတဲ့အချိန်တွေရှိလားရှိပါတယ်။အားလုံးကြီးတော့မတူပါဘူး။ဘသူကမှတစ်ချိန်လုံးသဘောထားချင်းတိုက်ဆိုင်နေတယ်ဆိုတဲ့လူတော့မရှိပါဘူးလောကမှာနော်။မိခင်တယောက်တည်းကနေမွေးလာတဲ့အမွားညီအမတောင်ညီကိုတော်မသဘောထားချင်းအမြဲတမ်းမတူဘူးလင်မယားနှစ်ယောက်တော်မအတူတူနေတာအကြာကြီးပဲသဘောထားချင်းအမြဲတမ်းမတူဘူးသဘောထားချင်းမတိုက်ဆိုင်တဲ့အချိန်ဆိုရှိတယ်ဒါမဲ့ကျမရဲ့တက်တာထဲမှာဆရာမတွေနဲ့ကျမနဲ့အမြင်မတူတဲ့အချိန်တွေသဘောထားတွေမတူတဲ့အချိန်တွေမှာလေကျမနာခံဖို့ပဲဆုံးဖြတ်တယ် yes လို့ဖို့ပဲကျမအမြဲတမ်းဆုံးဖြတ်တယ်အဲ့ဒီအရာဘာဖြစ်လာစီလဲကျမရဲ့အသက်တာထဲမှာကျမနားမလဲတဲ့အရာတွေ
ကျမအမားလုံးမိမဲ့အရာတွေကိုကြိုသွားစေအဲ့တော့ကိုယ့်ရဲ့တက်တာတွေမှာနာခံခြင်းဟာမြောက်များစွာသောကောင်းကြီးမင်္ဂလာတွေယူဆောင်လာစေတယ်ဆိုတာမမေ့ပါနဲ့ဆက်လက်ပြီးတော့တင့်နာခံခြင်းကိုတိုးမြင့်မှာနာခံခြင်းရော့သွားဖို့ရန်အတွက်မဖြစ်စေနဲ့အချို့ကအာကျွန်တော်ကျမကနာခံတာအခုဆရာဆရာမကြီးတယောက်ဖြစ်နေပြီပဲဆရာမဆရာဆက်ပြီးနာခံစရာလိုသေးလားလိုသေးတယ်ဘာဖြစ်လို့လဲဆိုတော့ကျမအမင်္ဂလာမလို့ခြင်းကျမရဲ့အသက်တာတွေမှာနာခံခြင်းကကောင်းကြီးမင်္ဂလာကိုဖြစ်စေတယ်ဘုရားခင်လိုချင်တာတောထီစီဦးထက်အလိုတော်ကိုလိုက်ချင်းအဲ့တော့ جماعه တက်တာဒီမှာ جماعه ကောင်းကြီးမင်္ဂလာပဲလိုချင်တယ် جماعه အမင်္ဂလာကိုမလိုချင်အဲ့တော့ဘုရားစကားကို جماعه နားထောင်မယ် جماعه ခေါင်းဆောင်နေတဲ့စကားကို جماعه ဆက်ပြီးတော့လဲနားထောင်နေအောင်မှာပဲဖြစ်တယ်အာမင်အဲ့တော့ جماعه လိုမျိုးနားထောင်ခြင်းအဖြစ်ကြီးမားတဲ့နောက်ထပ်ကောင်းကြီးမင်္ဂလာတစ်ခုကတော့ جماعه စိုက်တဲ့အရာ جماعه ပြန်ရေးရအဲ့ဒါဘာလဲဆိုတော့ကျမဝိညာဉ်ဖခင်မိခင်တွေကိုကျမနာခံခဲ့တယ်လို့ကျမရဲ့စကားကိုနာခံတဲ့လူတွေအများကြီးပေါ်လာတယ်။ကျမတကယ်တော့အသက်ငယ်ငယ်လေးနဲ့အမှုတော်ဆောင်တာပါ။လူငယ်တွေဆိုတာလေတယောက်နဲ့တယောက်နားထောင်မှုဆိုတာအရန်ခတ်တယ်။အချင်းချင်းဝန်ခံမှုဆိုတာကတိတ်ခတ်တဲ့ကိစ္စ။ဒါပေမဲ့ကျမအပေါ်မှာကျမရဲ့နောက်လိုက်တွေကျမသင်ကြားပေးတဲ့ဝိညာဉ်သားသမီးတွေကအံ့ဩစရာကောင်းကောင်းနာခံခြင်းရှိကြတယ်အချို့တွေကျမနဲ့ရွယ်တူတွေဖြစ်တယ်။အချို့တွေကျမထက်တော့အသက်ကြီးသေးတယ်။ဒါပေမဲ့ဘာဖြစ်လို့နာခံလဲ။ကျမကိုယ်တိုင်ကကျမရဲ့ခေါင်းဆောင်ပေါ်မှာနာခံခဲ့လို့ဖြစ်တယ်။အဲ့တော့ကိုယ်တိုင်ကြတော့မနာခံမဲနဲ့ကိုယ်စကားကိုကြတော့လူတွေကိုနာခံစေခြင်းလို့တော့မရဘူး။ဟုတ်လား။အဲ့တော့ကိုယ့်ရဲ့အသက်တာထဲမှာဖခင်ရဲ့စကားကိုနားထောင်မှာခေါင်းဆောင်ရဲ့စကားကိုနားထောင်မှာသင်ရဲ့စကားကိုနားထောင်တဲ့လူတွေပေါ်လာလိမ့်မယ်။မြောက်များစွာသောသူတွေဟာသင်အားဖြင့်တဲ့ဝိညာဉ်သာသမီတွေပေါ်လာလိမ့်မယ်ဘုရားသခင်ကတင့်ကိုဝိညာဉ်ဖခင်ဝိညာဉ်မိခင်အနေနဲ့အသုံးပြုလိမ့်မယ်လူတိုင်းမှာအဲ့ဒီခေါ်ခြင်းရှိရဲ့လူမျိုးတကာတို့ကိုငါတပည့်ဖြစ်စေကြလောလို့ပြောထားတယ်အာမင်အဲ့တော့ကျမတို့အားလုံးတပည့်တော်မွေးထုတ်ရမယ့်လူတွေကြီးပဲဆရာမဆာရာဆရာဇော်လေးအောင်မယ်လို့ရမယ်လို့မဟုတ်တာအားလုံးလုပ်ရမယ်လို့ဖြစ်တယ်ဒါပေမဲ့မိတ်ဆွေကိုယ်တိုင်ကနာခံခြင်းမရှိတဲ့ခေါင်းဆောင်ဆိုရင်တော့တင့်ကိုယ်တိုင်တပည့်တော်မွေးထုတ်တဲ့အခါမှာနာခံခြင်းမရှိတဲ့လူတွေပဲပြန်ရိတ်ရလိမ့်မယ်ဘယ်သူမှအဲ့ဒီအရာမရိတ်ချင်ဘူးလို့ကျမယုံကြည်ရအာမင်အဲ့တော့တကယ်နာခံတဲ့အခါမှာလေကျမတို့အပြည့်အဝနာခံမှုလိုတယ်ရှိုးလူလိုမလုပ်ပါနဲ့ရှိုးလူကဘာပြောလဲသိလားရှမွေလာကိုလေရှမွေလာကသူပြောတဲ့စကားကိုကျမနော်ခဏလောက်ပြန်ကြည့်စေချင်တယ်ရှိုးလူကအကျွန်ုပ်စီထားရဖျားအမိန်တော်အေကန်အမှန်နားထောင်ပါပြီတဲ့ကြည့်ပါသူ့ကိုသူတော့နားထောင်တယ်လို့ပဲထင်တာကိုယ်သူတော့ငါဖះစကားနားထောင်လာပြီလို့ထင်မိမယ်ဖះရဲ့အမြင်မှာတော့ तू နားမထောင်ဘာဖြစ်လို့လဲ तू တဝက်တော်နားထောင်ဒါပေမဲ့တဝက်နားမထောင်အမလက်မျိုး तू ရှင်းလို့ပြောတဲ့ခါ तू ကတော့တတ်တယ်ဒါပေမဲ့အပြက်ရှင်းလို့ပြောတဲ့ဟာအပြက်တော်မရှင်းတဝက်ခြံထားတယ်ဟိုတကွက်ဒီတကွက်ခြံထားတယ်ဘယင်ကိုတတ်ဆိုလည်းမတတ်ဘူးပြင်းကတိုးတွေနွားတွေတတ်ဆိုလည်းမတတ်ယူလာတယ်ကြည့်အဲ့နာခံခြင်းဆိုတာဟိုတကွက်ဒီတကွက်နာခံလို့တော့မရအောင်အပြည့်အဝနာခံမှုလိုတယ်။ခေါင်းဆောင်တယောက်စကားကိုနားထောင်တဲ့အခါမှာကိုယ်ဝိုက်ပြီးနားမထောင်နဲ့။ဟိုအပိုင်းလေးကတော့ခြံထားတယ်။စကားကိုနားထောင်နေအပြည့်အဝနားထောင်ပါ။ဟိုကတော့ကျွန်တော်မလုပ်နိုင်ဘူး။ဒါကတော့ကျွန်တော်မနာခံနိုင်ဘူး။အဲ့ဒါမျိုးမလုပ်ပါနဲ့။နားထောင်နေဆိုရင်အပြည့်အဝနားထောင်မှပဲသင်ကောင်းကြီးရမှာဖြစ်တယ်။နောက်ပြီးတော့ကျမတို့ချက်ချင်းလုပ်ဖို့လိုတယ်။နာခံခြင်းဆိုတာချက်ချင်းလုပ်ခြင်းကျမရဲ့ခေါင်းဆောင်တခုခုပြောလာပြီးဟဲ့ဆိုကျမချက်ချင်းလုပ်တယ်ချက်ချင်းအကောင့်ထည့်ဖို့ကျမရဲ့ခေါင်းဆောင်တွေလည်းအဲ့ဒါနဲ့ပတ်သက်ပြီးကျမအမြဲတမ်းမှချီးကျူးတယ်။ဘာဖြစ်လို့မြန်မြန်ဆန်ဆန်နဲ့ကောင်းကြီးရလဲ။ဆရာမဆာရာခေါင်းဆောင်တခုခုပြောလိုက်ချက်ချင်းလုပ်လို့မဖြစ်နိုင်ဘူးဖြစ်နိုင်တယ်ဆိုတာကျမမှမရှိပြောလာပြီးဟဲ့ဆိုရင်ကျမရဲ့တောင်းပန်ကလှုပ်ဆောင်မှုရမယ်။ရှိုးလူကလှုပ်တော့လှုပ်မယ်။အာမလက်ဘယင်ကိုတတ်တော့တတ်မယ်။ဒါမဲ့ခဏနေမှာသူတို့ရဲ့ဣသရီလနိုင်ငံနဲ့ပြန်ခေါ်သွားအောင်မယ်လူတွေရှေ့မှာ तू ကအဆက်ခွဲအောင်မှာဒီရှင်ဘရင်ကိုပြီးမှ तू ကတက်မှာဖရမဟုတ်ဘူးချက်ချင်းလောက်ခိုင်းတာအချက်ချင်းမလုတာဟာနားမထောင်ခြင်းပဲပြီးတော့ဖရကိုဘယ်တော့မှလိန်လို့မရဘူးနာခံခြင်းဆိုတာကချိုးကနာခံတယ်လို့လို့ ਨੇ ဒါမဲ့လိန်ထားတာရှိရဲ့အဲ့ကျမတို့ခေါင်းဆောင်တယောက်ကိုနာခံနေဆိုတဲ့အခါမှာမလိမ္မာနဲ့ရှေ့မှာပဲနာခံပြပြီးတော့နောက်ကိုယ်မှာကိုလုတ်ချင်တာလုတ်တာမျိုးမလုတ်ပါနဲ့မိစေသိလား
လိညာချင်းကအမြဲတမ်းဝိညာဉ်ရနေပေမှာပြတ်တောက်သွားစေအဲ့တော့ကျမတို့ဒီဘယ်သူမှမလိမ်ပါနဲ့လင်မြားတွေလည်းအချင်းချင်းမလိမ်ပါနဲ့ဟောအချင်းချင်းလိမ်တဲ့အခါတမတိပဲမဲ့ဝိညာဉ်ရနေပေမှာအချို့တော့အရာတွေနတ်ဆိုးတဲ့ဝင်ပေါက်ပေးနေခြင်းဖြစ်တယ်ဒီလိုပဲဝိညာဉ်ခေါင်းဆောင်တွေစကားတွေလည်းကျမတို့မဝိညာဉ်ခေါင်းဆောင်တွေကိုလည်းကျမတို့မလိမ်မိဖို့လိုအပ်တယ်လိညာချင်းကဝိညာဉ်ရနေ
Jabiro, Maja Piane, Tuara Piatani, I'm Jayaro, Pajamle. When you yam a jet out to a look at Lenya Jenga, when you yam a jet out to a sea, or counts on the owner would light it, comma, to get knack and genet, gongchi yare tea, like balo, along Abbe Jene, Ludai ha, counts on Shiame, Ludangule, the Zontea who counts on Poyandra, Pia can call her a pity, the Along Dra, Pia cojin pity, a yaw chinzy die, gone, now lady. Gown a gowns on the pitch of a sea, a young chinsy will piat can gongji be bassy.